ရခိုင်လူသားချင်းစာနာမှုထောက်ကူပြုခွင့်ရဲ့ရလကမှကြီးမှုကျင်းပတဲ့228နှစ်ပြည့်ရခိုင်ပြည်ရင်နိုင်ငံတော်ချုပ်ချာအာဏာကျဆုံးတဲ့နေ့နဲ့ရခိုင်သမိုင်းသူတွေသည့်ရမဝတီအရှင်ပညာစာရလွတ်မြောက်ရေးဆွေးနွေးပွဲအခမ်းအနားကိုရခိုင်ပြည်နယ်တောင်ကုန်းမြို့ရှိဓမ္မဝိဟာရကျောင်းတိုက်မှာဒီဇင်ဘာလ31ရက်နေ့ကကျင်းပပြုလုပ်ခဲ့ပါတယ်။စီစဉ်တဲ့ရနမောတတ်ကောင်းစဉ်ရွှေဆိုပြီးအခမ်းအနားဖွင့်ကြတယ်ဆရာတော်ရှင်ပညာစာရကို2010ခုနှစ်ဇူလိုင်လ28ရက်နေ့ကစစ်သွေးမြို့မဟာမုဏိဗုဒ္ဓဝိဟာရကျောင်းတိုက်မှာအာဏာပိုင်တွေကဖမ်းဆီးခဲ့ပြီးနိုင်ငံခြားဝင်လဲလှယ်ရေးဥပဒေ၊စီပင်ဥပဒေ၊တာနာတော်ညှို့နှိုင်းစေမှုစတဲ့ပြစ်မှုတွေနဲ့တရက်ထောင်မှာထောင်ဒဏ်8နှစ်ချမှတ်ခံခဲ့ရတာပါ။ဖမ်းဆီးတော့တာဝန်ရှိပုဂ္ဂိုလ်ကနောက်ပါကတိုင်မှုနဲ့ဒုက္ခကျွန်တော်တို့ဟိုင်းတိုင်းမှုပေါ့။ဒါခိုင်တဲ့မှုနဲ့ပြင်းနေရတဲ့ပုံမှုဒါတွေကိုကျွန်တော်တို့ကတော့ဖမ်းဆီးရတဲ့လေရှင်ကတော့ခိုင်အမျိုးသားလူမျိုးကြီးစိတ်တက်ပြန်တယ်။ရခိုင်တမိုင်းပညာရှိဆရာတော်လူပတိုင်းဝိုင်းမှာလုံမဖေရှော်ရီဆိုတဲ့ရေရှိခုပဲ။ဒီဆွေးနွေးပွဲမှာအဝေးရောက်ရလကယာယီဆက်သွယ်ရေးတာဝန်ခံစာရေးဆရာမောင်လိုင်လမှုခေါ်ကိုခိုင်ရဲ့ပေးစာကိုလည်းဖတ်ပြခဲ့ပါတယ်။ခိုင်တူကလုံးအမျိုးသားရေးလှုပ်ရှားမှုပြီးအိုင်မိုးကြနေတဲ့အချိန်မှာတောင်ကော့မှာရခိုင်ပြည်နဲ့ရခိုင်လူမျိုးတမိုင်းပြည်တာဝန်ကိုကြီးကြီးပွားပွားဖန်ဆောင်ပြီးခဲ့ပါတယ်။ဒီပွဲမှာဆရာတော်လွတ်မြောက်ရေးအတွက်ရခိုင်တိုင်းရင်းသားတွေကသမရဦးသိန်းစိန်ထံသို့စူပေါင်းလက်မှတ်ရေးထိုးတောင်းဆိုခဲ့ကြပြီးရခိုင်ပြည်လွတ်မြောက်ရေးအတွက်တိုက်ပွဲဝင်ရင်ကြာဆုံးခဲ့ကြတဲ့ရခိုင်သူရဲကောင်းများအတွက်ရည်စက်ချအမျှပေးဝေခဲ့ကြပါတယ်။ရခိုင်လူသားချင်းစာနာမှုထောက်ကူပြုကွန်ရက်ကိုရခိုင်ပြည်နယ်အတွင်းရှိမြို့နယ်တွေကရခိုင်မျိုးသား10ဦးတို့ဖြင့်2010ခုနှစ်ကစတင်ဖွဲ့စည်းခဲ့တာဖြစ်ပြီးရခိုင်တမျိုးသားလုံးဤဆုံးရှုံးနေတဲ့ရပိုင်ခွင့်တွေပြန်လည်ရရှိစေရေးနဲ့ပြန်လည်ဖွံ့ဖြိုးတိုးတက်စေရေးတို့အတွက်ကူညီဆောင်ရွက်ပေးနေတဲ့လူမှုရေးအဖွဲ့အစည်းတစ်ခုဖြစ်ပါတယ်ခင်ဗျာ။